UK match day Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ Champions League တဲ့အားလုံးမင်္ဂလာပါဒါအခု Aston Villa အသင်းကဒါဒီနေ့ Fulham နဲ့ပွဲမှာ2-0 ဂိုးရှိနေရှုံးသွားတာပေါ့လေဒါ Marco Silva ရဲ့ Fulham ကိုဟို Go Crevy Cottage မှာ2-0 ဂိုးမီရှုံးသွားတဲ့အချိန်မှာဒါကလပ်သင်းပိုင်ရှင်ဖြစ်သူတွေကသူတို့ရဲ့နီးပြဖြစ်တဲ့ Steven Gerrard နေရာမှာအပြောင်းလဲလုပ်ဖို့ဆုံးဖြတ်ခဲ့တာပေါ့လေပွဲပြီးတဲ့အချိန်မှာ Sky Sports နဲ့လုပ်တဲ့ Interview မှာရောAmazon Prime နဲ့လုပ်တဲ့ interview မှာဘလို့ decision ပဲဖြစ်ဖြစ် Gerrard ကသူ့အနေနဲ့ယာရုကနှုတ်ထွက်မှာမဟုတ်ပေမဲ့ဒါသူ့အနေနဲ့ဘလို့ဆုံးဖြတ်ချက်ဖို့မဆိုလက်ခံသွားဖို့အသင့်ရှိတယ်လို့ဆိုလိုက်တယ်။ဒါပေမဲ့လည်း Villa ကတော့ဒီ Steven Gerrard ကိုယာရုကထုတ်ပေးဖို့ဆုံးဖြတ်လိုက်ပြီးတော့ဒါပွဲပြီးပြီးချင်းမှာပဲ statement ထုတ်လိုက်တယ်။ Steven Gerrard ကိုသူတို့အသင်းရဲ့နီးပြ head coach ရှင်ကနေထုတ်ပေးလိုက်ပြီးဖြစ်ကြောင်းကြေညာလိုက်တယ်။ဆိုတော့ Gerrard က Aston Villa ကိုပြီးခဲ့တဲ့2021 November မှာဒီပြီးခဲ့တဲ့နှစ်ကရောက်ရှိလာခဲ့တယ်။ဒါသူ့အနေနဲ့ဒါ Ranger အသင်းမှာနီးပြလုပ်ခဲ့ပြီးတော့မှဒါ Aston Villa ကိုရောက်လာတဲ့အခါပြီးခဲ့တဲ့2021 November မှာရောက်ပြီးတော့အခုတလဘောတစ်နှစ်နီးပါဘောလေ။November 17ရက်နေ့မှာရောက်တယ်အောက်တိုဘာ20ဆိုတနှစ်တာကာလအတွင်းမှာဒါစုစုပေါင်းပွဲပေါင်း40ဂိုင်းနဲ့13ပွဲနိုင်10ပွဲတည်19ပွဲရှုံးနိုင်ပွဲပါစင်တွေက 32.5% ပဲရှိတယ်ဆိုတော့တော်တော်လေးကိုစွစွားပါလေသူ Ranger မှာဂိုင်းတုံးက193ပွဲမှာ125ပွဲနိုင်42ပွဲတည်26ပွဲရှုံးဒါသူ့ရဲ့ပါစင်တွေက 64% ရှိတယ်ဒါ Scottish League ဆိုထားပါတော့ဒါပေမဲ့ Villa ကဒီနေ့ရာသီအတွက်မှာ Gerrard လိုချင်တဲ့ကစားသမားတွေလည်းတော်တော်များများဖြည့်တင်းပေးပါရနဲ့အချင်းလေးအရန်ဆိုးတဲ့အတွက် Aston Villa အသင်းကယာရုကထုတ်လိုက်တာပေါ့လေဒါပွဲ40ဂိုင်းနဲ့သူစဂိုင်းနဲ့မနစ်ကစားလို့40မှာ13ပွဲနိုင်10ပွဲသေး19ပွဲရှုံးပေါ့လေဒီနေ့ရာသီအတွက်မှာ Aston Villa အသင်းအတွက်ဒါပွဲစဉ်7ပွဲကန်ပြီးတဲ့ချိန်မှာ Steven Gerrard က2ပွဲပဲနိုင်တယ်အဲ့ဒါက Southampton ကိုနိုင်တဲ့ပွဲရဲ့ Everton ကိုနိုင်တဲ့ပွဲရဲ့2ပွဲပဲနိုင်ပြီးတော့ရှုံးပွဲကဘုံမောက်ကိုရှုံးတယ်ပဲလစ်ကိုရှုံးတယ်ပြီးတော့မှဝက်ဆန်ကိုရှုံးတယ်အာစနယ်ကိုရှုံးတယ်ပြီးတော့အခုနောက်ဆုံးနှစ်ပွဲဆက်ချယ်ဆီနဲ့ဖူလန်ပေါ့လေစုစုပေါင်း6ပွဲရှုံးတယ်နှစ်ပွဲတည်ကြတယ်6ပွဲရှုံးနှစ်ပွဲနိုင်ကျန်တဲ့ဒီ3ပွဲကတည်ပေါ့လေဆိုတော့အခြေအနေတော်တော်လေးဆိုတဲ့ကြောင့် Aston Villa အသင်းကဒါ Gerrard ကိုထုတ်ဖို့ဆုံးဖြတ်လိုက်တာပေါ့လေဒါလက်ရှိမှာ Steven Gerrard ရဲ့အသင်းကဒါတန်းသင်းဆုံးမှလည်းတော်တော်လေးအခြေအနေဆိုးတဲ့အတွက်ကြောင့်ဒါအခုဆိုရင်ဒီ7ပွဲကံပြီးအခြေအနေမှာ2ပွဲနိုင်3ပွဲတည်6ပွဲရှုံး9ဂိုးသွင်းပြီးတော့16ဂိုးထိဒါပေးထားရပြီးတော့ကိုမတ်ပဲရတဲ့အခြေအနေမှာအောက်က Leicester City တို့ Wolverhampton တို့ဘာလို့ ਨੇ ရှင်တော်တော်တော်လေးကတ်သွားပြီဆိုတော့နောက်ဆုံးမှတော့ထုတ်လိုက်တာပေါ့လေဆိုတော့အခုဒီနေ့ရာသီအတွက်မှာဘုံမောက်ကသူတို့ရဲ့နီးပြဘယ်လိုပြောမလဲစကော့ဘာကာကိုအရင်ဆုံးထုတ်တယ်ထိတ်မကြဘူးချက်စီးကသောမတ်တူခဲကိုထုတ်တယ်နောက်ပြီးတော့ဝူဗာဟန်တန်ကဘရူနိုလတ်ကိုထုတ်တယ်အခုဂျက်ရက်ထပ်ထုတ်တယ်ဆိုတော့အခုဒီယာဒီမှာဆိုဖာယာဒီနီးပြ၄ယောက်ပြောင်းသွားပြီပေါ့လေကျွန်တော်တို့ထင်တာကဒီဘရန်နန်ရော့ဂျာထုတ်ခံမယ်ထင်ပြီးတော့ဘရန်နန်ရော့ဂျာကအခုနောက်ဆုံး၄ပွဲမှာ၂ပွဲပြန်နိုင်လိုက်တော့သူနည်းနည်းလေးအသက်ရှူချောင်သွားတယ်ဒါပေမဲ့ဂျက်ရက်ဘက်ကပြန်ကြည့်တော့လေတကယ်လည်းဟုတ်တယ်ဗျပထမရာသီကတော့ तू မဆိုးဘူးဗျ तू တော်တော်လေးလှုပ်ပြမိမယ်ဒီနေ့ရာသီမှာ तू ဘာမှမလှုပ်ပြနိုင်ဘူးအထူးသဖြင့်ပြဿနာကသူတို့ရဲ့တိုက်စစ်ပိုင်းကတော်တော်အားနေတာလီယွန်ဘေးလီရှိတယ်ဗျဒီတစ်ဖက်ကဒီလီယွန်ဘေးလီရှိတယ်တစ်ဖက်တစ်ချိန်ထဲမှာပဲဒီအိုလီဝီကင်ရှိတယ်ဒန်နီအင်းရှိတယ်ဒီဒါပေမဲ့တိုက်စစ်ပိုင်းကလုံးဝကိုမရအောင်နောက်ဂျဘတ်ကိုရိုင်းကလည်းအသင်းကဒီနေ့ဘွဲတော့ကန်ဆိုးတာဗောလေဖူလိုင်ကိုရှုံးတဲ့ဘွဲကဒေါက်ကလစ်လူးဝစ်ထုတ်ခံရတဲ့ထိုင်ရိုမင်းအုံကိုတွေ့နေမင်းဆွေဟိုတနေ့တည်းကဒီချက်စီနဲ့ဘွဲမှာအမှားလုပ်ခဲ့တယ်ဒီရီအကုန်လုံးကဒါကစားမတည်တယ်တော်တော်လေးညံ့လို့လည်းပါတယ်ဒါပေမဲ့ဂျရက်ရဲ့အသင်းကတော်တော်ကိုလုံးဝကိုလုံးဝစိတ်ပြက်စရာအခြေအနေမျိုးဖြစ်ပြီးတော့နောက်ဆုံးမှာသူတို့ဘက်ကထုတ်ဖို့ဆုံးဖြတ်တဲ့ကြောင့်စီဗင်ဂျရက်ကအခုလက်ရှိပေါ့အစောပိုင်းတော့ကတော့လီဗာပူးပြေးတဲ့တောင်မှတင်းတင်းချေချေမှခလော့နေရာမှာအစားထိုးမယ်ဆိုလက်ရှိချိန်ကတော့ဒါဂျရက်ကလောင်းဝေးတူကိုဖြစ်သွားပြီဆိုတော့အက်စတန်ဗီလာအသင်းကမနေ့ကဒင်းစမစ်ကိုထုတ်ပြီးတော့ဂျရက်ကိုအစားထိုးခဲ့တယ်အခုဒီလိုအချိန်တနည်းပြေကန်ဒီမှာဒင်းစမစ်နေရာအစားထိုးတဲ့ဂျရက်ကိုထပ်မံထုတ်လိုက်ပါတယ်ဒါအခုအက်စတန်ဗီလာဘက်က statement ထုတ်ခဲ့တာပါဂျရက်ကတော့အက်စတန်ဗီလာရဲ့နီးပြရာထူးကထုတ်ပယ်ခံရပါပြီအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်